မှန်ကိုပေါ်ပြအတွက်သူတို့ရဲ့ဂုဏ်တိခါနဲ့သူတို့ရဲ့ဘဝတွေကိုပျက်စီးစီလို့ဥစဉ်ကိုမုံမှာပါဒါကြောင့်ရှင်မောက္ကလန်တို့အသက်ပေးလောက်အောင်လဲတတိမရှိပါဘူးဒါပေမဲ့အသက်ပေးဖို့အသက်မှာဘာကြောင့်လဲဆိုတော့တရားကိုရှာပြီးလောကမှာအငြင်းချမ်းလို့နေထိုင်နေတဲ့ဘုရားကိုကြီးဆရာတော်ဟာယဟန်လာလုတ်ကြတိုင်းယဟန်ဘဝကူလာတာတရားနဲ့ကူလာတာဖြစ်ပြီးတော့တာနာတန်ရှင်လုံးဝစိုက်ကူလည်းမရှိရပါဘူးလုံရင်းလုံရင်းထဲမှာအော်လိုအပ်နေရာလေးလုတ်ပါမယ်ဆိုလုတ်ဖြစ်လာတဲ့သဘောပါအခုလိုတင်ပြခြင်းဟာဒီနေ့တာနာငယ်တွေနဲ့အပြန်အလှန်ဆွေးနွေးပြီးတော့ယင်းနေရာစကားတွေကိုအခွင့်သာလို့ကြားခဲ့ရတယ်လို့ဓမ္မမိတ်ဆွေများနဲ့ဆရာတော်သမတော်များဗျာဒီနေ့တာနာမှာတစ်ကြောင်းတွင်းမှာပြဿနာကြီးလည်းရှိပါတယ်ခုနကလိုဘုန်းတော်လေးတို့ပြောတယ်လို့ကိုရင်းကတန်ရှင်းတော့ပြင်မကြီးလည်းမတန်ရှင်းတော့ပါဘူးတပည့်တော်တို့တန်ငါဆိုတာဟာလူတွေရဲ့စံပြတွေပါမြတ်စွာဘုရားရဲ့တကယ်အမာခံစစ်တီတော်တွေပါတာနာနိုင်ငံတော်ကြီးဖြစ်ဖို့ဗုဒ္ဓဓမ္မနဲ့ငြိမ်းချမ်းတဲ့လောကကြီးဖြစ်ဖို့တကယ်ကြိုးစားရမယ်လူတိုင်းမှာတာဝန်ရှိပါတယ်ဒါကြောင့်ဗုဒ္ဓရဲ့ရင်တွင်းကငြိမ်းချမ်းတယ်လို့လောကငြိမ်းချမ်းတဲ့တရားတော်ကြောင့်စစ်မတီမဖြစ်တော့ဘဲနဲ့လူသားကိုလူသားချင်းနားလဲစာနာပြီးတော့ကြိုက်ထောက်ယုံကြည်လို့ရပါတယ်မေတ္တာကုဏမုဒ္ဒဥပကာဆိုလေဗြဟ္မစိုးရတရားဆိုတာတကယ်ခန္ဓာဉာဏ်သိသွားရင်တကယ်ကိမ့်ပါတယ်အတင်းလောက်ကိမ့်တဲ့ဥစ္စာတွေနောက်မှာအမြဲတမ်းအတ္တပါလို့ဗြဟ္မစိုးရတရားတွေကလည်းနောက်ဆုံးအချိန်တန်ဖောက်ပြန်သွားပါတယ်ဒီလိုပဲယဟန်ဘုရားကိုကူးသွားကြတဲ့လူတွေမှာလည်းယဟန်ဘုရားလူဘုရားကူးသွားတဲ့လူတွေမှာဒီလိုပဲဖောက်ပြန်မှုတွေဒီဥစဉ်လေးဝိမလပြောသူကိုဒီလာကိုမလုံလို့လူထွက်ကြတယ်လို့ပြောရတယ်။မမားပါဘူးဆိုတော့တက်တဲ့ချင်ကိုဒီလာမလုံလို့လူထွက်ကြတယ်ဆိုသလိုဗုဒ္ဓတန်တော်ကြီးကောင်းစားဖို့အတွက်မှားရွေးနေတဲ့အားနည်းချက်တွေဖြည့်ဆွတ်ပြီးကြိုးစားကြပါစို့လို့ဆန္ဒပြုရင်ဒီနေရာကနှုတ်ဆက်လိုက်ပါတယ်။အားလုံးချမ်းမြေ့နိဗ္ဗာန်တွေကရည်မြချမ်းသာရှိပါစေ။နလာပါအခုဦးစင်းကဦးဝိမလနဲ့ရှင်ပြီးသူပြောတာလေးတွေသူလိလာထားတာလေးတွေကိုတာနာအတွက်ထပ်ပြီးတော့ဦးစင်းမှတ်တမ်းတင်တာပါ။ဘာကြောင့်လဲဆိုတော့တချို့အတူနာတုံဒရာလို့ဥဒရာလို့တဝါစီဆိုတော့ဝါလင်းနေတာနဲ့ဘုရားကိုယ်ဆိုတဲ့အရှင်ကြောင့်လည်းဖြစ်ပါလိမ့်မယ်။မိတို့ပဲဆိုတော့ကမှနောက်ကြတော့ဖုံးကြောက်တဲ့ယောဂလည်းရှိတတ်တာပေါ့။ဒါကြောင့်အခုတော့ဦးဝိမလလေးနဲ့မကွေးသားလည်းမကွေးတိုင်းသားလည်းဖြစ်သူပြောတဲ့ငါးဝါဆိုတော့လက်တန်းလေးရောက်လို့ဆိုတော့အဲ့လိုဆက်ပြီးမှတ်တမ်းတင်နေပါတယ်။ဘာလို့သူ့မှာကရင်းချက်စွာသူခံစားချက်ကလေးကိုလောကတည်အောင်ဘောရကူကြီးဆောင်နဲ့တွေ့ဆုံရင်းကြောင်းသူ့အတွက်လည်းအထောက်ပံ့ဖြစ်အောင်နောက်ဆုံးဒီလိုရဲရင်ပြောပြီးတော့ဘောရကူကြီးဆောင်တော့အခုပြောရင်းသူ့ကိုတင်ကြားနေတယ်လို့သူ့ရဲ့အတိတ်တွေကမျိုးကြားလာပြီးတော့တာနာတို့အထောက်ပံ့ဖြစ်စေချင်လို့အခုလိုဆွေးနွေးတာ။ကဲပြောပါဦးဦးမလား။အဲ့တော့အရှင်ပြားရဲ့အဖေအမိနာမည်ကဘယ်လိုပြေတနာပြေမှာဟောအစမပြောနဲ့မပြောနဲ့ဟုတ်ပြီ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 ကဲအဲ့တော့အရှင်မပြောချင်တာလေးပဲပြောပါတော့ဒီမှာဒီလိုကမ္ဘောဒီးယားနိုင်ငံမှာပြောလို့ရှင်ပြားသူကဝင်းနီးကိုအရင်တင်နေလို့ပြောပါတယ်ဟုတ်ပြီဟုတ်ပြီဝင်းနီးလေးတကယ်တမ်းမြောက်နေပြီဆိုရင်ဝင်းနီးလေးတကယ်တမ်းမြောက်တယ်ဆိုရင်သူကရမ်းခံပြေတယ်လို့ပြောပါဩဒီမှာဒီမှာသူတို့နိုင်ငံမှာသူတို့ရင်တာလူရေးပါတော့မသိရင်ဟုတ်ပါဟုတ်ပါဟုတ်ပါမှန်နေပြားဒီလိုပြောကြတာတာနာပြောချင်တယ်ဆိုလို့ရှိရင်ဒီနေ့ရတဲ့တဲ့လို့ပြောရမှာလေ။တာနာကိုတကယ်ချစ်ချင်တယ်။တာနာကိုတကယ်မျက်မျက်နှာနှာရှင်မပြီးတဲ့ကြံတော်လှတယ်။ကောင်းတယ်ကောင်းတယ်။ဟုတ်တယ်။ကမ္ဘောဒီးယားမှာယဟန်တော်နေတယ်။ဒါပေမဲ့69ရာခိုင်နှုန်းကဗုဒ္ဓဘာသာ။ဝင်းနီးရာခိုင်မှာဝင်းနီးကိုအရင်တောင်းတင်တယ်လို့။ဝင်းနီးတပြီးမှရာခိုင်ပြီးတော့ပြောပါလိမ့်မယ်။ဩဝင်းနီးတပြီးမှရာခိုင်တယ်တင်မတင်မ။ဒီလိုနိုင်ငံမှာအဲ့လိုမဟုတ်ပါဘူး။ဒီမှာကျုံလိုဝင့်နေတာ။အဘိကြောအယတမဝင်းနဲ့ပြောသွားတယ်လို့တာမှန်စားပေါချောင်းသွားလို့အဲ့လိုဝင်နေတဲ့ဘုန်းကြီးတွေများတယ်များတော့ပြန်ဒီကလူတွေများတော့ပြန်ဘုန်းကြီးတွေဆိုတာသူကပြည့်ပြည့်ပတ်လုပ်တယ်လို့မမြင်ရအောင်တင်မသူတို့ကဘယ်လိုမြင်ကြလဲဆိုလို့ချင်းဘုန်းကြီးဆိုတော့ကောင်းကောင်းနေကောင်းကောင်းစားရတယ်ချမ်းချမ်းသာသာနေရတယ်ဒီလိုပဲထင်တော့ပါမှန်ပါဗျာဟုတ်တယ်အရှင်မြတ်25နှစ်ဆိုအတွေ့အကြုံလေးနဲ့အတူအရှင်မြတ်ပြောတယ်စကားလေးอ่ะအဲ့တော့အရှင်ကုနာဟိုကမ္ဘောဒီးယားကိုရိုင်းနဲ့ဘယ်တော့နေဘူးလဲဒီတော့တနေ့တော့နေဘူးပါလေဘုမာစကားသူကပြောတတ်သွားပြီဟုတ်ပြောတတ်ပါလေဘုရားသာပြေလာတင်ပါ
ေဘောတရားတင်နေလင်္ကာရတရားတင်နေတော့ပြီးတော့ဩဟုတ်လားဆိုတော့ရည်ရည်ဆံပင်ရောတို့ဆီမှာရှိသေးတော့အဲ့လိုအဲ့ကွနာအဲ့နိုင်ငံတွေကိုအကမ္ဘောဒီးယားကိုသွားပြီးတော့ဟိုတာနာပြုတ်မယ်ဆိုရင်ဟောဒါပေမဲ့တို့နိုင်ငံ99ရာနဲ့တို့နိုင်ငံမှာ80ရာခိုင်နှုန်းတော့ပဲကျန်တော့တာမွတ်စလင်တွေခရီးယာတွေဆရာကောင်းမျိုးဆိုတော့ဖြန့်ယူနေပြီအမှန်တည်းပြောရင်တော့မွတ်စလင်ဆိုတာအခုမှကိုတိုးလာတာအရင်တော့ခရီးယာကဆရာခိုင်နှုန်းရ15ရာခိုင်နှုန်းရတယ်အခုကျတော့အဲ့လိုဖြစ်နေတာပေါ့ဒါတို့တော့ခံမှန်းပြောတာပါမွတ်စလင်ကိုမုန်းလို့ခရီးယာကိုမုန်းလို့ပေါ့တစ္ဆာဓမ္မကိုသိစေချင်တာပဲရှိပါတယ်အဲဗုဒ္ဓဂုဏ်ကြီးရောဆိုတော့အများကတော့အဲ့လိုပေါ့အဲ့လိုလေးထင်နေကြတာပေါ့ကြဲအဲ့တော့ပြောပါအောင်ခုနကကမ်ဘောဒီးယားကိုရော်ဒီပြောတဲ့စကားလားမှန်ပါကမ်ဘောဒီးယားကိုရော်ပြောပါတယ်ကြဲဘယ်လိုပြောလဲသူတို့နိုင်ငံမှာသူတို့ရင်းနေရမ်းမခံဘူးဝင်းကြီးတောင်းတရားနဲ့လို့ပြောတာအဲ့တော့ဟိုတပည့်တော်နိုင်ငံရဲ့အခြေအနေကိုသူတို့ကြဘယ်လိုမြင်လဲကိုရင်လေးတွေဦးစင်းလေးတွေကဘယ်လိုမြင်လဲသူတို့လည်းအဲ့တော့ကကနာနာနေမထားလိုက်ပါဘူးအော်အဲ့လိုပဲဒီပါဒီနေ့ရင်တင်နေဆိုရင်ကြောင့်အရှုပ်ဆိုတော့ဘာမှမဖြစ်ကြဘူးဒါပေမဲ့ဝင်းနေရောတွန်းတင်တင်ကြပါဘူး။ဩတွန်းတင်တင်ပြီးသူတို့နိုင်ငံပြန်သွားပါလား။ဟုတ်ဟုတ်ကြရတယ်ဆိုလို့ချင်းသူတို့နိုင်ငံကလည်းဝင်းနေရောတွန်းတင်တင်ပြီးဗမာနိုင်ငံလာပြီးမှပြည်ရည်ပြည်နာဆင်းကြပါလား။အဲ့လိုမျိုးရှိနေတယ်။အခုဗမာနိုင်ငံမှာအရှင်များလည်းအခုဝင်းကြီးအကြောင်းနေဖြစ်တဲ့ဥမာဆိုတော့အဖအောင်တို့အခုဒီမဟာဝိဟာရတို့ဘုံတော်လေးတို့အချို့လေဒီဝင်းကြီးအာနေမန်းတီတော်ဝင်းကြီးကိုပြန်အားပေးလာတယ်။တပည့်တော်လည်းတအားသဘောကျတပည့်တော်ကိုယ်တိုင်ကလည်းအဲတပည့်တော်ဆရာတော်ကကိုယ်တိုင်ကဒီဖောက်မှာမဟာနာကဖြစ်လို့ဗောဓိဉာဏ်ဆရာတော်ကသူကိုယ်တိုင်တရားသမားဝင်းကြီးသမားဖြစ်တယ်။ဘုံကုတ်ဆရာတော်လည်းကိုယ်ကိုယ်ယူသူလို့ကိုယ်လည်းကျေနပ်တယ်။ဒါကြောင့်ကိုယ်လည်းဆရာရဲ့မျက်နှာမပြတ်အောင်အနေတိုင်းပြောဆိုတာလူဘဝလာလို့အသက်တပည့်တော်ဟို55မှာရဟန်းဖြစ်တော့တန်နိုင်တဲ့ညသာနာအတွက်ကိုကြိုးစားရတဲ့နေရာမှာထိရင်ဝင်းကြီးကိုသူအသက်တမရာချစ်ပါတယ်။ဒါပေမဲ့ဝင်းကြီးကမှကြောက်ပြီးဝင်းကြီးကြောင်ပြီးတော့အဲယူကြောင်ကြောင်ကြီးဖြစ်နေတော့သူကမကြိုက်ဘူး။ဝင်းကြီးကတကယ်သိမယ်ဆိုရင်တကယ်လွတ်တယ်။ဒါပေမဲ့သူတို့ပြောတဲ့ဝင်းကြီးကစောက်ထဲဝင်းကြီးဖြစ်နေတာ။လက်စွာဖျားစိတ်နဲ့တိစောက်ထားတဲ့ဝင်းကြီး။တပည့်တော်ပြောတော့နားလည်လားမသိဘူး။စောက်ထဲကဝင်းကြီးနဲ့တရားသဘောကိုတကယ်သိလာတဲ့ဝင်းကြီးနဲ့ဆိုရင်စောက်ထဲဝင်းကြီးတန်းတချို့ကြံတအားကြောင်သွားပြီလုံးဆရာကိုမရှိတော့ဘူးအဲ့လိုလည်းရှိပါတယ်အဲ့တော့အရှင်မားပြောချင်တဲ့ဝင်းကြီးကစောက်ထဲဝင်းကြီးကိုပြောနေတာရတော့ဒီလိုပြောနေတာစောက်ထဲဝင်းကြီးကိုပြောနေတာအဲအဲ့တော့ဒီဒါရီကအရှင်မားကတော့သားတယ်ဟိုမတိကြီးတွေကသူကဟုတ်တယ်တန်ခါရနာတင်းတဲ့စကားတွေဖြစ်တယ်ဟုတ်တယ်ဟုတ်တယ်ဒါပေမဲ့အရှင်မြတ်ကနေတာပဲဖြစ်ဖြစ်မြန်မာနိုင်ငံသာနာဘုန်းတော်လေးကအစပေါ့အရှင်မြတ်ကျန်တဲ့ဒီမဟာဝိရာအစုံဖျားစောက်တဲ့ဝင်းကြီးနဲ့အကုန်အပြည့်စုံမကြိုက်ဘူးဆိုရင်အရှင်မြတ်လက်ခံနိုင်မလားအဲ့ဒါကတော့မကြည့်နိုင်ပါဘူးပြည့်စုံဥမာဆိုတော့အရှင်မြတ်ရဲ့ရုပ်ပုံနေရုံမကြည့်ရဘူးမိမပုံနေရုံမကြည့်ရဘူးဆိုတာစပြီးမှရှိတယ်လို့ဒီလိုဒီ Facebook တို့ဘုရားတို့ကမမြင်မဲလည်းမနေဘူးလေဖျားခင်နဲ့ပြောင်းလဲလာတဲ့အခါမှာဖျားရှင်လက်တကဝင်းကြီးလေအကုန်လုံးကအပြောင်းလဲတွေရှိနေတယ်လေအဲ့တော့အခုကဥမာဆိုပါလို့အခုအရှင်မဘုန်းတော်လေးဖြစ်သွားရဲ့ပြဿနာတပည့်တော်ကြားမိတာနော်ဒီလိုကသူနဲ့တော့မတွေ့လေးပါဘူးဖျက်ပေါက်ချုပ်ယောက်ျားတွေကိုနဲ့အတူနေပါသီကမကြဘူးဆိုတဲ့စကားတပည့်တော်ကြားမိတယ်ဘယ်မှာဘလို့ဖြစ်တယ်တော့မသိဘူးအဲ့ဒါကြားမိလားအရှင်မကြားမိလားဒီတော့ဘယ်ကနာနာမတွေ့ဘူးလဲဒါမျိုးကြားမိပါလားအဲ့ရှင်ရံဘလူကြားမိလဲပြောပါအောင်ဦးသလေးနေတယ်ဘလူကြားမိလဲဖြောက်တော့ရှုပ်ရတယ်ပါတာလေးကမကြားနိုင်ဘူးတန်ခါတိလေးကတက်နိုင်တယ်ဆုံးနေတယ်အေးအဲ့ဒါပြောတာခင်ဗျာနောက်ကျဘုန်းတော်တွေလည်းအများဆန္ဒတယ်ပြောတယ်ဒီပါတာလေးပြုံးနေတာတာညင်းကြဟမ်မတို့ရပြုံးနေတာတာပြောရဝေးရတယ်အားလုံးတက်တယ်ကျမတမဒီလိုခင်ဗျာတပည့်တော်ကတော့ဘုန်းတော်လေးလည်းမပြောလို့ပါဘူးမစိုးရင်ဆရာတော်ကြီးအဲ့ဒီပညာတတ်တည်းရဲ့ဟိုသူတို့ဟိုချင်းကပ်ပုံနဲ့ပြောဒီလိုပဲယူလို့ရရှင်များဖြတ်ဖောက်ချုပ်ပဲဖြစ်ဖြစ်ရေးကြည့်ရခွေးမဝက်မဟလားကျန်တဲ့မွေမတောင်အပေါက်ပါရင်ပြီးရောအမဆိုရင်မလို့အောင်ဆိုတာခုနကယောက်ျားတွေဟာလေရှင်များအချောက်ဖြစ်တဲ့ယောက်ျားတွေလည်းမကျင်စိတ်ဖြစ်လို့ဖြတ်ဖောက်ချုပ်လုပ်တာလေအဲ့တော့သူ့ရဲ့စိတ်ကအမဘက်ကိုပါတဲ့အတွက်တန်ငါးဒိဋ္ဌိမဟုတ်ဘူးလုံးမလုံးရင်
是咪啊？你苦了呗，皮，把那地家家了皮，对，切应该把那切西有是咪啊？把那地家有。哎哩，芦苇大大，你是为苦苦，谁读啊没？读什么？把那地家做了。把那地家地方弄哎，地家哈，弄现在来西安没？弄来弄撇的，弄完没叫我来地的，弄来弄开的收烟。啊，把自己搞撇死他呗！牛的米来，牛的米了，乌纱皮子来，乌纱皮子了。苦尽来是一点，苦来是一点呢。马来的，马来开马，把自己家什么的哩？你不知道？现在把自己礼包低嘛呐？哎哎了，那你比如表的淘宝啊，谁呢？先比如说他妈哦，来看他了。上午聊说没看到他不？他讲，假如不弄牛的那的牛的米漏他的，要加撇的的，要加金哦。那姚家将把你怎么叫回来家了？姚家将，把那个叫来。哎，别的是 BB 保险呀，他保就楼大，姚家呗是嘛的。哎喽，把这个么叫屋，那俺得说不留大条，不留有点身上棉屋。他不会有的。都不敢多变了嘞，俺好家呗。特别要说包，嗯，别包皮皮出来对，要讲没嘛，谁家一帮麻烦，多少米都不成呐。对哪好多了呗，今年那么多，对哪好多。哎，好的，对的。哎呀，对看，对哪呢？收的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 先交，把那个。那么收的先交。今年那么多收的先交。嗯。哦，他为咩？为了你那个，对对，表演，第六嘛，都那里八号买的就是秘密吧的。他讲，等我这地嘛骗嘞，把这个秘密吧的，你都没说是干么的？你从别接的呀，行不行？去年嘛，表演你嘞，去干嘞没多少股，去年嘛不去干了，来那什么几下来的？我干嘛？现在看到这些内容，帮忙苗总几年来的？哎，六呗。那么大，我慢了我。对吧搞嘛比哎哟，现在古那表嘞是咖喱啊，都罗搞嘛嘞，哎，你妈那个嘛哦，都罗温牛肉，底下炖米干嘛，烫牛肉没算，都比罗罗哎，巴不得家把中了包，嗯，巴不得家把我中了，哎，巴不得家把我中了包，说嘞，都比罗养个嘞卤锅嘛，哦，养皮的是，养过，冬天卤嘛，哎，可能拉大里啊啥，点烫牛肉底下的，哪来么嘞，不卤卤么嘞。对嘛对嘛，哎呦，什么呀？姑娘，阿姑教猫呢，伢子说教你嘛，过一年不坏嘛，对，把你开了，啥开了？什么呀？我问你教你说呢，哎，别说伢了，把你开家了，过一年嘛，是俺那十三姨把你开了，阿拉里边的猫。你教你嘛，那个那个多那个嘛，对嘛？那那个啥道理？哦，我你讲的嘛，那俺们伢伊来看下呢，啥道理？那俺们嘛没比中，而多少来货不如表么嘞？哦，困难啥？哦，生意难啥？不如不如一片来表。哦，好啦。他这里没老多东西，他这里还能挣老多钱。哦。俺那边都帮忙。哎，对面帮咱管的，这种东西，我讲嘛，我老百姓都能上当的骗到，上了三年了呗，我们得用啥都骗你的。没蛋嘛？没蛋的是吧？没蛋，我
တော့ဆရာတွေတော့ကိုယ်ကတော့ခဏနေကိုယ်တိုင်ပတ်တယ်။အော်တင်ပါတင်ပါ။အဲ့တော့စနစ်ကြလေလို့ပြောရင်မရဘူးလား။အဲ့ဒါစနစ်လို့ပြောရင်မကောင်းဘူးလား။အလူနဲ့အောင်လုပ်တယ်တင်မတင်မတင်မအဲ့တော့လေအဲဒပိုင်းတက္ကနာတော့ဟုတ်တယ်ဗျာဟုတ်ပြီအဲ့တစ်ချက်ရှိမယ်နောက်ကြတော့အာဟာရမှာအဲ့လိုဖြစ်ရင်စာအုပ်စာတန်းကြရင်ဟောစာအုပ်စာတန်းကျောင်းတွေကထောက်ပံ့ပေးနိုင်တာလည်းရှိတယ်မထောက်ပံ့နိုင်တာလည်းရှိတယ်ဒီလိုတော့ရတယ်အိုးပစ္စည်းလေးပါတော့မရှိဘူးဆိုရင်ဟောအကြောင်းကြောင်းကြောင့်မရှိတော့ဆိုရင်ဟောမရှိဘူးဆိုလို့ရှိရင်ဒီကဲလို့ဆောက်လို့ရပါတယ်။ဟုတ်တယ်။ဒီကဲလည်းဒီကဲမတက်နိုင်တာလည်းညာရပါတယ်။ဒီမှာဝင်းနေကြောင်းနေမှာလည်းသူကအချို့ဥစားတွေကစေကူပြောတယ်။ဒီမှာတကယ်ကြီးတဲ့ယောဂါတွေကစေစစ်မပေးနိုင်ပါဘူး။ကြီးတဲ့ယောဂါကိုမပေးနိုင်တော့ကြောကိုလှုပ်လာအဲ့ဒါဘယ်လိုလုပ်လဲ။အချို့ကတန်ဃာလေးတွေကလုံခံပြေးပါတယ်။တန်ဃာ။တန်ဃာလေးတွေကအဆက်တွေကြီးကြီး။တန်ဃာဒိဋ္ဌိ။တန်ဃာတွေစီရ။အချားတန်ဃာတွေစီရနေပြီ။အဆက်တွေကြီးကြီးကိုလုံခံပြေးပါတယ်။ဟုတ်။စေကူပြောအမေကလည်းရတယ်ရရှိတာညပါလေမှန်ပါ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 အဲ့တော့အရှင်မြတ်ကငငယ်တုန်းကဟိုဘာသူ့ဘာသူ့တော့ဗာတေချင်တေပစီတော့ကွာဆိုပြောတာဟိုကိုရင်ပေါက်ဆိုင်မှာတူးနဲ့တူးအဲ့လိုပေါ့မှားရင်းလားအဲဆရာဆရာတို့ငါတို့တပည့်တွေလည်းများတော့တင်မထင်းနိုင်ပါဘူးအဲ့ဒါလည်းကွနဝိုင်းကြီးချုပ်စနစ်နဲ့ဆရာကိုတယောက်ထိန်းတယ်လို့နိုင်ငံချင်းထိန်းလိုက်ရောအထိန်မတက်တော့ပြောလာတာလေအင်းထိန်းမတက်တော့တချို့ကြလည်းအရှင်မြတ်ကျောင်းဒီမှာဟိုအမှန်ကြီးနိုင်ငံချင်းတွေများတယ်ဗျာအဲ့လိုများတယ်ဟိုများဆရာတော်ကြီးတွေကကြတော့ဆွေးရင်းခွက်တွေအများကြီးစားမယ်ဒီကောင်နေငါလို့ဘွားရရင်ငါလို့လုပ်ပါဆိုတာဒါတပြည့်တော်ကိုကြက်ခတ်ဝိုင်းမှာကွာဒီစကားကြီးကြားခဲ့ဘူးတော့အံ့ဩသွားတယ်လူသားမဆန်ဘူးခေါင်းဆောင်မဆန်ဘူးလို့သူကမြင်မိမဲ့အဲဘလို့လေခုနအရှင်မြတ်ပြောလို့အလူနဲ့အောင်လေ့ကျင့်ပြီးတဲ့လူပဲပြောရမလားဟမ်တန်ခါဒီမှာအရှင်မြတ်ဟိုဒီမှာဟိုပဲပြုတ်ကလေးတစ်ဖက်လောက်နဲ့ဟိုတစ်ခွက်လောက်နဲ့ရှင်မြတ်ငပိလေးနဲ့ဆွန်းစားနေရတဲ့တန်ခါကြီးအများကြီးစာသိဉင်လုံးတော့ဆရာတော်ကြီးဝိုင်းမှာတော့အရှိန်ပဲအဲအကြောက်ကိုစားမဲ့တက္ကရာကမကြီးကအများကြီးတကယ်စားပြီးလိုက်စားပြီးတော့ဒီကျောင်းထဲကြီးတိုးတက်ဖို့အတွက်တန်ခါရဲ့ဂုံပြနေတာကိုရင်လေးတွေဦးစင်းလေးတွေဒါမျိုးတွေအများကြီးပဲဖျားဒါနဲ့ပတ်သက်လို့ဒီလိုတာနာမှာနည်းနည်းလေးဘယ်လိုပြောမလဲသူဦးစင်းနဲ့ပေါ့ဘိုးဦးစင်းနဲ့ပေါ့အဲ့ဒါကြီးများတယ်မပြောပါအောင်ဒါတင်တော့ဦးစင်းနဲ့ပါတော့ပြောလို့ဆိုရင်တိတယ်ပြောချင်ချာပြောချင်ပါတယ်ပြောတနာဖြစ်မှာအော်ဟုတ်ကဲ့ပြောလို့ရှင်ကြေကနာရှင်ဒါပေါ့အော်တင်မမှန်းတာဗျာမှန်းတာဟုတ်ပါရဲ့ခုနကသူတို့ပြောနေရင်လည်းသူတို့ပြောချင်မပြောရတဲ့ဘဝကြီးအဲ့ဒါဒီလိုဘုရားပါလဲအားနေချက်ကြီးကြေကနာရှင်မှာဆိုတာတချို့နားထောင်နေတဲ့ပုံပေါ်နေနော်နားထောင်နေတဲ့ပုံပေါ်နေတယ်သူတို့တချို့ပြောလိုက်တဲ့စကားကြီးအမှားရွေးနေဖြစ်သွားတယ်သူတို့ဘုံမှာကြေကနာရှင်ဖြစ်လာမှာအဲ့ဒါတော့ဖြစ်စရာအကြောင်းမရှိပါဘူးရှင်ဗျာဒီလိုတို့ကသူတို့ဖြစ်ပါပြီကိုယ်ဖြစ်ပါပြီမဟုတ်ဘူးနဲ့ကိုဖြစ်နေတဲ့တဏ္ဍာတယောက်ရဲ့ခံစားမှုရဟန်းငယ်တစ်ပါးရဲ့ခံစားမှုသာနာမှာသဗ္ဗေပညာဟုတ်ပြီဥမာဆိုဝိနည်းကြောင့်ကဘာအရှင်မပြောလို့ပဲဘာလဲဆိုဝိနည်းသာတန်တက်ပြီးသာမတန်နေဝိနည်းသာညောင်နေပါဆိုပြီးတော့ဝိနည်းကြောင့်မှနေတယ်ပေါ့ဗျာအဲအခုအပြင်ကြောင့်နေကြတော့စာသာကျူးသားလူဝင်ညတာရှိတယ်စားခိနာမရှိဘူးအဲအဲ့ဒါလေးတွေရှိရပေါ့ဗျာအဲ့ဒီချက်မှာတကယ်ဟိုသာနာပြတ်သွားတာဘာလဲပေါ့ဝိနည်းပြတ်သွားတဲ့အတွက်သာနာပြတ်တာလားဒါမှမဟုတ်စာမတက်တော့တဲ့အတွက်တာနာပြတ်တာလား။ခါလေးတွေပေါ့ဗျာ။ခုရှင်များပြောလို့သူတို့ပြောခြင်းမပြောရတာကလည်းခုနကပြောသလိုဒီလိုဗုဒ္ဓဘာသာရဲ့တဘာဝအရာအဲသူ့ကိုပြောရင်သူ့ကိုထိခိုက်မှပြန်ကြောက်လို့ပါ။ဟုတ်။ဒီမှာအဲ့တော့ခုနကဟိုကမ္ဘောဒီးယားနဲ့တခြားဘလူနီတော့တွေ့ဘူးလေ။ခုရှင်များစာသင်လိုက်လို့တောင်းရတယ်။ကမ္ဘောဒီးယားကိုဗီယက်နမ်နဲ့တွေ့ဘူး။哦เอกัมพูชาก็พุทธบาตา98เนี่ยดูเวียดนาม99เนี่ยดูเนี่ยทีนี้เราถีดออกมาพุทธบาตาเมียนมาနိုင်ငံမှာยะหันตังอ่ะอายีเว้ยဒါပေမဲ့ပြည်စီရလည်းအများကြီးဖြစ်နေတာခုနိုင်ငံတွေမှာပြည်စီရနေတယ်လို့တော့ယူဆရတယ်တရားသူနိုင်ငံတွေမှာအခြားဘာသာနေရတယ်တပည့်တော်နိုင်ငံတော့အခြားဘာသာလည်းများနေတယ်အဲ့ဒါဟာ
ဘုံကြီးတွေရောလူတွေရောပတ်သက်ရရင်ပြီးရောဆိုပြီးတော့ကိုယ်ပါကကိုယ်လူမျိုးပြန်ပြီးဖြည့်ဆည်းနေကြတာနောက်ဆုံးမမုန်နေထုတ်ပေးတာအစပေါ့ဗျာမမုန်နေကိုဈေးကွက်ကောင်းကောင်းနဲ့ရောင်းစားနေတာဒါကြောင့်ဒီမှာနေငါအလောက်ကြီးပြည့်စည်သွားတာဒါလူကြီးတွေလောက်ကသမားအားလုံးကဒီလိုပါပဲဟိုတကယ်ကိုဟိုစနစ်အရာစီကံအရာထုတ်မပေးသေးရင်မပေးဘဲနေပြီးရောမဟုတ်ဘူးသူရအဲ့တော့သူတို့ခက်ခဲဖြစ်အောင်လုပ်ပြီးအဲ့ခက်ခဲကိုသူတို့တော့ဝင်ဝင်ဖြစ်အောင်လုပ်ရတယ်ဆယ်သိန်းပြရမှာမရဘူးမဖြစ်ဘူးခက်တယ်ဆိုသိန်း50လောက်ရရင်ဆယ်ယောက်သားတယောက်ရလဲနေဦးဆိုပြီးအရေးကြီးတော့ဖောက်ပြန်တာဖောက်ပြန်တာအဲ့တော့အထက်ကကောင်ကသူသိန်း50ရမှာဆိုအောက်ကကောင်ကမသိအောင်သိန်း30နဲ့လုပ်ပြီးသိန်း30လုပ်ပြီးအဲ့လိုပဲသိန်းနဲ့လုပ်ပြီး1000နဲ့လုပ်ပြီးနဲ့ဒီလိုမြန်မာနိုင်ငံထဲမှာဘာသာကြားလူမျိုးကြားတွေများလာအဲ့ဒီမှာခရီးယန်ဆိုတာတော့ဟိုမြန်မာနိုင်ငံပေါက်ပွားပြီးသားဖြစ်တော့ခုနအစ္စလာမ်တို့ဘာလို့ကြတော့ဒါသိတာဒီလိုဆိုရင်ဘုန်းကြီးတွေကအစ္စလာမ်ကိုမုန်းတာမဟုတ်ပါဘူးလူကြီးတွေရဲ့လွဲချော်မှုကြောင့်မြန်မာနိုင်ငံရဲ့အမျိုးဘာသာတာနာကြာရှုံးမှုဟာသူတို့ကစားခဲ့လို့မြန်မာနိုင်ငံသားတွေလုခဲ့လို့မြန်မာနိုင်ငံပျက်စီးမှာပါဒီထဲမှာတပည့်တော်ပါတော့တပည့်တော်မျိုးရိုးနဲ့စင်ဆက်ကလည်းဒါမျိုးတွေဖြစ်လာမှာပါကောင်းပြီအဲ့တော့ဦးသင်းလင်းအနေနဲ့နောက်ထပ်ကောဘာပြောပြပြရှိသေးလဲတော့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 ဆိုတာကဟုတ်ကဲ့ဆိုတော့နှလုံးသားတွေကဘုရားဗာသာရောက်တာလေတင်းတရားတွေပါရတယ်မှားတယ်အဲ့တော့များတော့ဒီလိုဘာသာကြီးဘာသာကြီးတွေဒီလိုပဲကကနာကပုံမသိဘူးကြည့်။အော်အဲ့ဘာသာကြီးရှင်များတန်တူးလိုက်ပုံနဲ့အဲ့နာကတ်နေတာအဲ့ပြောပါဦးဘာသာကြီးကတင်းစားတွေများတယ်ဗာသာကြီးများတယ်ဘယ်နဲ့ဘယ်မျိုးတင်းရလဲပြောပါဦးပါဠိရဲ့ဘယ်လိုလိုဘာဘာဘာလေငရငါဘာတာဘာဒီဘာလေငရဝီလီရေဟမ်အဲ့ဒါလည်းကြည့်တာရေဟမ်အဲ့ဒါမာရီကဓာတုပစာရေဟမ်ပြင်းကျူရေဟမ်ပြင်းကျူရေဝီလီရေသာတကဟမ်သာတကသာတကသာကဇက်တော့ဟမ်ဟမ်အဲ့ဒါ6ပါရမိုက်တပါအိုးရမိုက်အော်ဒါဘီးမာရီက3မျိုးတော့ပါနေတယ်ဟုတ်ကဲ့အကြီးသားဆိုလို့ရှိရင်ဟိုပထမ်းပထမ်းရေဟမ်ခုနကလာလို့ရှိတယ်။ဟောနောက်မျိုးတူလာတယ်။ဟင်းနောက်ကြတော့အလတ်တန်းအကြီးတန်းမှာဓမ္မသီရကြတော့ဒီတော့ဘုရားလက်ထက်တုန်းကသာတင်တဲ့ပုဂ္ဂိုလ်ကြီးကသူကဝီလီဆောင်ဆိုဝီလီကိုအောက်မျိုးနဲ့တင်လိုက်တာ။အဲဟုတ်တယ်။ဟောတော့ကိုရောတင်တာ။အော်ကိုရောတော့တင်တာ။အားလည်းရှိတယ်။ကိုရောဦးစလေးတပားအနေနဲ့အရှင်မြတ်ကဝီလီဆိုဝီလီပဲတင်ချလိုက်။ကျန်တဲ့ဆိုင်မတင်နဲ့လားဘယ်လိုလဲ။ဒီမှာအမြင်ပေါ့။တကယ်တော့ငါတို့ဆင်းရင်းကြည့်ရတယ်ဘုရားလက်ထက်တုန်းကတာဝါတွေကဝီနီတော်လည်းပုံပုံဆိုအဲဝီနီတော်အုပ်စုရှိတယ်ဝီနီဟိုမှာတုတ်တန်တော်တုတ်တန်တော်ရှိဝီနီတော်ကိုဝီနီတော်ကိုအဲဒါမှဒီဒီတူတင်နေတဲ့ဘာလဲကိုလည်းကြွချင်မှာတခြားဥပဒေဩပြန်လာလို့ဒီလိုထင်းနေတယ်ကိုကထင်းမိတယ်ပေါ့ကောင်းပါတယ်ဗျာဒါလည်းဟိုဆရာတော်သမတို့ကြီးနဲ့စာနဲ့ပြတတ်ဒီဆင်ញင်းနေတာအဲစဉ်းစားပေါ့ဒီလိုလေအခုကျမိခင်ကြောင်းနေဆိုတော့တတ်တတ်ပေါ်လာသလိုဟိုအရင်တော့ကတော့ပါဠိတက္ကသိုလ်ကြီးအများကြီးပေါ်လာသလိုဒါကြီးတော့ဖြစ်တော့ဖြစ်နေမယ်ဗျာတပြီတော့လေကိုကိုရဲတော်တဲ့ဆိုတော့ဝန်သားနာတော့ချစ်တဲ့စိတ်သာရှိတာပြောချင်တဲ့စိတ်သာရှိတာခုနကဒီတုံတရာလိုပဲမပြောနိုင်တဲ့ဘုန်းကြီးလေးအများကြီးပဲဗျာဒါလိုအပ်တဲ့ဒီအချက်လက်တွေကိုပြောကြမယ်ပြောရမယ်ဆိုရင်ပြောဖို့အတွက်ကိုလေမပြောနိုင်ရတာလေအများကြီးပဲအလိုအလိုအရှင်များပြောသလိုဟိုဘာလဲလက်တော့ဗျာရှင်ပလာလဲတော့တော့သွားပြီးတော့စင်ကြီးရဲ့အလုပ်ကြီးပြုတဲ့ကာလဟာအဲဝီနီဆောင်နဲ့တုတ်တန်ဆောင်ဟဲ့လားအဲ့ဒါကြီးတက်ကြတာလေအဲတန်တည်းကြီးတစ်ခွက်နဲ့လူကအင်တာကြီးခွက်တစ်ခွက်နဲ့သွန်နာရဲ့ချန်နာရဲ့အဲ့မှာအငင်းပွားရင်းနဲ့နောက်ဆုံးသာနာပြည့်မဲ့ကင်းကိုမြင်လာတော့ဖခင်ကရှောင်နေလိုက်တော့တာနောက်ဆုံးသူတို့ကိုယ်တိုင်ကနှစ်ဖက်ညီညွတ်မှပြန်လာခေါ်တယ်ဆိုတော့တပည့်တော်သာနာမှာလည်းအခုအရှင်ပြောပြောသလိုဦးစင်းလေးပြောသလိုဘလူတွေတင်ညမလဲဆိုတာဆရာတော်ကြီးတော့ပုံပြီးရွေးချယ်နိုင်မှာပါအရှင်များအနေနဲ့တော့အခုလိုရောတင်တာကြီးကိုမကောင်းမဲနဲ့တခုစီတင်တာကိုပုံပြီးတော့လူလာတယ်ပြည့်စုံတယ်မိမိအာဘီဓမာသားအဘီဓမာကိုပြည့်စုံသွားပြီဝီနီယဝီနီသမားပြည့်စုံသွားပြီမှကျန်တော်ဆက်လိလာအဲ့လိုလားဒါပေမဲ့အရှင်မပြောချင်တဲ့အဓိကကိုပြန်ပြောလိုက်ဘယ်တန်ကမဆိုဝီနီကိုရင်သွင်းလိုက်ပြည့်စုံသွားပြီဆိုမှနောက်ထပ်ဘီဓမာကြီးအဲကျန်တဲ့အပိုင်းကြီးဆက်လိုက်ဒါကအရှင်မကုနာကမ်ဘောဒီးယားမှာခြိခံပြောသလိုတကယ်တော့လည်းမှန်ပါတယ်ဝီနီကိုတကယ်တတ်သွားကြပြီဆိုကမှဒါမှနေသင့်မနေသင့်ပျော်သင့်မပျော်သင့်မပျော်လဲထွက်လိုက်တော့စစ်မှန်တဲ့တရားနဲ့စစ်မှန်တဲ့ဘဝကိုရပါရင်လေဓာတ်တော်ကောင်းတယ်ပြီးတော့အရှင်မြတ်ပြောတော့မှသုံးတန်းနဲ့အများကိုချပြတာပါဆရာတော်သမတော်ကြီးပေါ်ဆရာလုပ်တယ်လည်းမဟုတ်ပါဘူးဦးစင်းလေးနဲ့ပြောရင်တပည့်တော်တတ်နိုင်သမျှတပည့်တော်ရဲ့အကြံပေးမှုဦးစင်းလေးရဲ့တင်ပြမှုနဲ့
ဘုရားကွင်ဆရာအမြာမှားရင်လည်းခုနပါဗျာဘုရားကွင်ဆရာတော့ဒီလိုပဲဩကြဩကြစောတာစောတာလုတာကိုလည်းအကင်အမြန်မှားရင်လည်းဖုံးရတော့၎င်းတုံညာကိုခွန်ကိုနှစ်တဲ့30 4 30 2 5နှစ်40 30 5 30ကတော့လန့်ပြောပါစူးပါဆဲပါအမြဲတမ်းဝန်ခံမှမယ်ဒီလိုပဲနောက်ဆုံးတော့ဘလောက်ဝီနီတတ်တာဘလောက်ပြီးမှရင်ဆိုးဆူးပြိတ္တကသုံးပုံဆောင်တော့လဲတရားမသိဘူးဆိုရင်တော့ခုနဘလို့လဲရန်နာရီမွေးဖွားခဲ့တဲ့ဆရာတော်ကြီးလူလည်းဖြစ်မှာတော့စိုးရတယ်ကြည့်ပြောပါအောင်အဲ့တော့ဦးစင်းလေးနဲ့တော့ပြောနိုင်တာဘာသာရေးစာပြေးနေတယ်ပြောပြပါဦးအချမ်းဘာသာရဲ့စာပေနဲ့သဘောတရားကိုမသိဘူးကိုဖို့တော့ဘာသာအကြောင်းပဲသိနေရတယ်တန်ခါဒီမှာဟုတ်တယ်ဟုတ်တယ်ဟုတ်တယ်အဲ့တော့ခုနဆက်ပြောရင်ပေါ့ရှင်မရှင်မစာဖတ်အနေနဲ့ဆိုတော့တပည့်တော်ကတန်ခါဒီကိုခုရှင်မပြောတဲ့စကားတွေကပြောရင်စာဖတ်အနေနဲ့ဆိုတော့သင်္သာဒီကိုသင်နေတဲ့တပည့်တော်ဗုဒ္ဓဘာသာရဲ့တဘာဝကမြန်မာတနိုင်ငံလုံးကြာဆုံးကြီးရဲ့အဓိကအကြောင်းတရားကဒါတပည့်တော်သုံးသပ်တာနော်အမေရိကန်နိုင်ငံမှာစာရီကိုအဓိကမတင်မဲနဲ့လောကနဲ့ထိပြမှုတွေအများကြီးပေးတယ်ဗျာကမ္ဘာနိုင်ငံအသီးသီးမှာတို့တက်တဲ့ဖွံ့ဖြိုးတဲ့လူအဖွဲ့အစည်းကိုဖန်တီးဖို့အတွက်ကိုလက်တွေအသုံးချတယ်ဗျာတပည့်တော်ကစာရွေးတွေများနေတာဥမာဒီလိုပဲတနိုင်ငံလုံးကဆရာတော်သမတော်တွေကိုပြောပြခြင်းတယ်အက္ခရမပြောတဲ့စကားလေးကဒီမှာတော့ဟုတ်တယ်နောက်သူတို့စကားလုံးတွေဖြစ်သွားကြမှာတကယ်တော့ဝိပဿနာတွေကိုယ်တိုင်တကယ်အားထုတ်တကယ်လုပ်ကြည့်စာပေတဲ့ကနိဗ္ဗာန်ကိုတွားတာတဲ့ခန္ဓာတွေကနိဗ္ဗာန်ကိုတွားရမယ်ဒါလိုပဲခန္ဓာနဲ့တည်လာတဲ့ဝိနည်းကအရှင်ဘုရားစအုပ်ထဲကဝိနည်းတွေပိုးပြီးတော့ခိုင်မာမယ်လို့သူတို့မြင်တယ်အခုရှင်မြတ်ကိုပြောလိုက်ပြီကြည့်ပါဦးသလင်အရှင်မြတ်ကအခုပြောတယ်ရှင်မြတ်တပည့်တော်ကဟိုဘာတော့ဘာသာရေးစာပေတွေအားနေတယ်တကယ်တော့အရှင်မြတ်တို့ဘာသာရေးစာပေအခြားအခြားဘာသာဝင်နေပြီးတွေ့အဲ့ဆရာကြီးကလာပြီးရှင်မြတ်တို့သင်သူတို့ဘာသာဘက်ကိုဝင်အောင်သူတို့လည်းဆွဲရှင်မြတ်တို့ကျူသာဘုဘလူကာဝယ်မလဲလက်တွေ့သူတို့စာပေတော့ဖတ်တာပြန်မင်းနေအောင်လို့အခုတော့ဗုဒ္ဓဘာသာမကောင်းကြောင်းတွေကိုအခြားဘာသာတွေအကုန်လုံးပြောပြနိုင်တာတရားမကောင်းတာမဟုတ်ဘူးဦးမလားပုဂ္ဂိုလ်မကောင်းတာတွေနဲ့ဗုဒ္ဓဘာသာကိုသိခါချနေတာစာပေကြီးကကောင်းတယ်သိတယ်အမြတ်ဆုံးမှာလို့သူတို့လည်းပြောတယ်ဒါပေမဲ့သူတို့မကြင့်နိုင်လို့ပါဆိုပြီးသူတို့ကဖန်ဆင်းရှင်ကိုအလာဟုတကိုးရှင်ကိုယုံကြည်ကိုဝယ်နေတာအဲ့တော့အရှင်ဘုရားတို့အနေနဲ့လည်းအားရင်အခုဒီမှာဒီဥစဉ်လေးဥဒုံနာနဲ့ကုနာဥဒမဆိုတပည့်တော်စာအုပ်ဖတ်တယ်ဆိုတာဒီနှစ်အာနာမှာဘုရားကွင်ဘာကြောင့်အတင်းဒီလောက်ဒီနေရာယူလာမှာလဲတပည့်တော်ရေးတဲ့စာအုပ်တရားဘာပဲပြောအထောက်ပံ့တော့ဖြစ်သွားပြီသူတို့ညံလင်းသွားပြီဒီလိုပဲဘုန်းကြီးကျောင်းတိုင်းမှာတပည့်တော်အခုအမြင်ရသုံးသပ်ရတော့တဝိနည်းနဲ့တန်ခါတွေကိုထိန်းချုပ်အောင်ဖြစ်တယ်အချားပါတာတွေကိုနားလည်ရမှာဖြစ်တယ်တော့နိဗ္ဗာန်ရောက်ကြအောင်သင်ရမယ်အဲ့သုံးချက်ကတော့တပည့်တော်တော်သောကြပါလိမ့်ဒါအရှင်မြတ်နဲ့သုံးတယ်တတန်ဃာတွေကိုတန်ဃာဘုရားပြောဦးတယ်ဝိနည်းကိုတကယ်ကျွမ်းကျင်ပြီးဝိနည်းနဲ့နေအောင်ကိုယ်ကိုယ်နဲ့တကယ်လဲသင်လို့ဝိနည်းနဲ့ပဲရက်တည်အောင်ကြိုးစားသင်ပါတယ်ဒါခုနအချာ90ရာဂိုင်နှုန်းကျော်ရှိနေဗုဒ္ဓဘာသာနိုင်ငံကြီးကဖြစ်တဲ့ဖြစ်စဉ်ကိုကြည့်နောက်တကယ်လည်းတရားကိုအားထုတ်အောင်ဖြစ်တဲ့အတွက်ဘာသာကြားတွေအကြောင်းတွေလည်းတကယ်သိဖို့သင်ကြားထားသင့်ပါတယ်ခုနလိုတရားတွေသိညို့တွေအရေးကြီးတဲ့အချက်တွေဖြစ်တဲ့မပြောက်ပြောင်းသာနာကိုဆောင်းရှောက်ဖို့တရားသိညို့ကလည်းလူတွေပြန်အခုကပြန်လာတဲ့တော့ဆောင်းဝဲမရှိဘူးပြန်အခုကဆောင်းဝဲပေါ်လာပို့ဆိုတယ်ဩဆောင်းဝဲမောင်ရောလုံးလုံးလို့မရဘူးဩအဲ့တော့ရဲဘော်တွေမှာဆိုလို့ရှိရင်တရားပွဲတွေဓမ္မသီရအောင်လို့ကတော့ဟောလို့ရတယ်ကျေးဇူးအောင်လို့တော့မရဘူး။အဲကောင်းတဲ့စကားမှန်းတာဗျာ။အေးဒါအရှင်မြတ်တော်အဲ့လိုစကားလေးနဲ့အဲ့လိုခံစားချက်ရှိရဆိုရင်ရှေ့တန်ခါကြီးအင်းအခုဆက်လူတွေပြောရင်ဘယ်လိုအရန်တန်ခါတွေတွေ့ရင်ဘယ်လိုပြောဘာသာမွေးအောင်လို့လည်းမြင်ရမှာ။ဟုတ်တယ်။ဒါတမားလေးပညာရှိလာမမြင်ဘူးပြန်တော့။ဘာလို့ဗျာ။ဘာလို့ပါ။ဘာသာမွေးအောင်လို့ဘာမွေးအောင်မှာတော့ကြီးညိုရတာ။အေးဒီလတမားလေးပညာကြီးညိုမှုတော့ဖြစ်သွားပြီ။ကွန်ရာဦးမလာလေးရဲ့ရှင်မရဲ့နည်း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 တခွန်းတော်စကားတွေကဒီနေ့တန်ဃာကြီးရဲ့ယင်တွေကဆန္ဒတွေပါပဲဒီလိုဆိုရင်သီလသမားကြီးပညာပြည့်စုံမှုအတွက်ကြလဲမ
ဝင်းကြီးဆောင်နေရပဲနေရာရပြီးတော့စားတက်ထားတဲ့လူတွေကကြတော့အလားတက်ဖြစ်သွားတော့မလားအဲ့တော့အလူကြီးတစ်ဖက်တည်းမစုံနိုင်ပါဘူး။တင်ပါ။တစ်ဖက်ဆဲမြင်လို့လည်းမရဘူး။နှစ်ဖက်လုံးမြင်ပါလေ။တင်ပါ။နှစ်ဖက်လုံးမြင်မှအသက်ဝင်နေလို့ပြောပါလား။တင်ပါ။ပြန်အဓိကသာနာတော်မှာတကယ်အလုပ်လုပ်နိုင်တဲ့ဘုရားကိုပညာရည်ဒီလိုက်ရည်တူတာရည်သုံးပါမှာ။တင်ပါ။တစ်ဖက်တစ်ဖက်တော့အားနဲ့နေတယ်ဆိုလို့ရှိရင်လို့ရှိနေလို့မလုပ်နိုင်ပါဘူး။ဒါပေါ့ဗျာ။ဒါပေါ့တင်ပါ။ခြေသုံးချောင်းရှိတဲ့ထိုင်လို့ပါလေ။ဟုတ်တယ်ဗျာ။မှန်ပါ။ပညာလေးလာတူတာသုံးမျိုးလုံးဆုံးပါဒီလာတကူကောင်းမြန်လဲတော့ကျူးသွားနဲ့လှုပ်နေတာတိတ်ခံများတင်းငញ្ញန်းဟိုခြေခံ၍အမျိုးဘာသာတာနာတည်တန်းရေးအတွက်ကြိုးစားဆောင်ရွက်မည်နှစ်မီဒီယာစနစ်ဖြင့်ထေရဝါဒဗုဒ္ဓသာနာတော်တွတ်တက်စီပင်အောင်ဆောင်ရွက်မည်သုံးအမျိုးဘာသာတာနာတော်ခုရုံးလုပ်၏မိမိကောင်းစားရေးအတွက်စော်ကားနှောက်ရှက်ဖြည့်ဆည်းသူများကိုဖော်ထုတ်ကာစီကာဝယ်မည်လေမိမိခန္ဓာအသက်မငဲ့ကွက်ဖဲနိဗ္ဗာန်တရားရရှိအောင်ကြိုးစားအထုတ်ရမှာဖြစ်တဲ့သို့အမျိုးဘာသာနာတော်အတွက်မိမိခန္ဓာအသက်မငဲ့ကွက်ဖဲကာဝယ်တာစီကြိုးစားဆောင်ရွက်သွားမည်ရွေချက်နဲ့တန်တိတန်ချပြီးတော့အမျိုးဘာသာနာအတွက်ဆောင်ရွက်နေပါလေ